မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်VOA TV Magazine စီစဉ်ကကျေးဇူးပါတယ်VOA TV စီစဉ်တွေကိုနေ့စဉ်မြန်မာစံတော်ချိန်မနက်9:00ကနေ9:30တိကျညနေ9:00ကနေ9:30တိကျတရက်ကိုနှစ်ကြိမ်ထုတ်လွှင့်ပေးနေပါတယ်ကိုရနိုင်ဤဒီနေ့ TV Magazine စီစဉ်မှာဗာရီတင်ဆက်ပေးဖို့ရှိရသောအရေးဆုံးမိတ်ဆက်ပေးကြအောင်လားကောင်းပါပြီဗျာမန္တလေးမြို့မှာရခိုင်အရေးသမဂ္ဂဦးသိန်းစင်ရဲ့ရပ်တည်ချက်ကိုထောက်ခံပြီးကုလသမဂ္ဂကနိုင်ငံတကာစုံစမ်းစစ်ဆေးရေးလှုပ်ဖို့တိုက်တွန်းချက်ကိုကန့်ကွက်ကြောင်းလူမှုစာနာထုတ်ဖော်ပွဲတွေကျင်းပခဲ့ကြအောင်တင်ဆက်ပေးသွားမှာပါ ဒီပါရောက်တဲ့ခံနိုင်ငံရေးလှုပ်ရှားသူတွေပြည်တော်ပြောင်းနေကြတဲ့အပေါ်မှာNCGUBဝေးရောင်မြောင်းဆိုးရကဘယ်လိုများသဘောထားပါလဲဗီအိုအေဌာနမှဦးတက်နေထုံးကNCGUBဝေးရောင်မြောင်းဆိုးရဝန်ကြီးချုပ်ဒေါက်တာစိတ်ဝင်းကိုပြစ်စုံမေးမြန်းထားတာကိုလည်းရှုစားကြရမှာပါဒီလိုမြန်မာနိုင်ငံဆိုင်ရာသတင်းနဲ့တွဲဆုံမေးမြန်းခန်းနေအပြင်အမေရိကန်ဒီမိုကရက်တစ်ပါတီပြည်လုံးကျွတ်နီလာခံကနေသမအိုဘားမား
ရခိုင်ပြည်နယ်ရဲကော်မရှင်ဖွဲ့စုံစမ်းစစ်ဆေးဘုတ်ကုလသမဂ္ဂရဲ့တောင်းဆိုချက်ကိုကန့်ကွက်တဲ့အနေနဲ့မန္တလေးမြို့မှာရဟန်းရှင်လူပြည်သူတွေတနင်္ဂနွေနေ့ကစာနာပြခဲ့ကြပါတယ်။သမရဦးသိန်းစိန်ရဲ့ရခိုင်ရဲ့ရည်ရည်ချက်အတိုင်းအကောင့်ထဲပေါ်ဖို့ကိုလည်းစာနာပြသူတွေကတောင်းဆိုခဲ့ကြတာပါ။အင်အားတရာလောက်သာစာနာပြဖို့အာဏာပိုင်တွေကခွင့်ပြုထားပေမဲ့တန်ဃာတွေရောလူတွေပါ
ဒီနေ့ကတော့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 
Manning and Saya Kulatamaga Lukun Ye two Kosle, Thomas O'Hikandanaga, two keys in Dwayne Tamra Utain Say, Soya would down so carepo, Kangwat and Nina Sanapia get up Chetelu, Usan Tanga wrote about up your worry. Tisanapia Wema, Mandalay Mugan and Meji down like with them, Masoyan Taiti, Masoyan Taiha, Yaran Daidu of Bowie. Mune, Limune, Machi, a town like a Tangarori, Townetti, Bowing, Getaraba, Tabime, Sanapia Wema Tanging Aro, Tanga Mahanaika, Puegani, D Sanapia Wema, Tangarori, Bowing, Pata Quimashi, a town, town like Dugu, Satopia, and the big Elu, a shin we read to Masoyanga, me, Mari. But they were many people who have been Tangaru, have been Luchi, them, Aloa, Homidara, Chido, Chide, who they know Tangarune, Lurua. Party Mazoeu, Kai Mazoeu, Wada Mazoeu, Yadavi, the Sitavi, the Pidubama, Yadi, Mandamiao, Pidu, Tangaru, Chimia, no Rezula, Madame Tangaru, he went to the island. Oh, Yanangari, Nangai, Maloa, Suradia, we need the Kabu Martina. I don't care, Nangai, look at it. That's why we are Kuranale, Yin Changi, Nangai, look at it. And I don't lose it. Nangai, Yanangan, and Makata Pau Surao. တော့ဝါပြစ်ကတ်တော့နဲ့မကြည့်ဘူးလို့ဒီနေ့တော့ကျွန်တော်အောင်ရကြပြလို့မယ်ဒီဆန္ဒပြပွဲမှာတပ်ဆိုင်ရာအာဏာပိုင်တွေကအင်အားတရာသာပါဝင်ဖို့ခွင့်ပြုခဲ့ပေမယ့်နောက်ပိုင်းမှာတန်ဃာတော်တွေရောလူတွေပါတော်တော်များများပါဝင်လာခဲ့တာဖြစ်တယ်လို့မန္တလေးမြို့ကန်သတင်းတော်တအူးကပြောပြပါရယ်မထင်မှတ်ဖက်အင်အားများလာတာကြောင့်ယူနီဖောင်းနဲ့ရောအရဲဝတ်တွေနဲ့ပါလုံခြုံရေးကိုအပြည့်ယူထားတာတွေ့
ဆောင်ရမ်းစစ်ဆေးရေးကော်မရှင်တရက်ကိုဖွဲ့စည်းခဲ့ပါတယ်။လအတန်ကြဖြစ်ပွားခဲ့တဲ့စံဖက်ပဋိပက္ခတွေကြောင့်ရခိုင်တိုင်းဒေသ36ယောက်ပါဝင်လူ800ခုနှစ်ယောက်သေဆုံးခဲ့ပြီးထိခိုက်ဒဏ်ရာရသူ146ယောက်တွေဒုက္ခသည်ပေါင်း6000ကျော်ရှိခဲ့တယ်လို့အစိုးရကသတင်းထုတ်ပြန်ခဲ့ပါတယ်ရှင်။ သမရဦးသိန်းစိန်အစိုးရရဲ့မြို့သားပြန်လည်သိမြည်ရေးကြိုးပမ်းတဲ့အစီအစဉ်ညပြီးပွားရောက်နိုင်ငံရေးလှုပ်ရှားသူတွေပြည်တော်ပြန်ကြတဲ့အပေါ်NCGUB ပြည်ထောင်စုမြန်မာနိုင်ငံညွှန်ပေါင်းအစိုးရရဲ့အမြင်နဲ့ NCGUB ဖြတ်သိမ်းမဲ့အလားအလာနဲ့ပတ်သက်ပြီး VOA ဌာနမှဥတန့်လွင်ထွန်းကNCGUB ဝင်ကြီးချုပ်ဒေါက်တာစိန်ဝင်းကိုတွေ့ဆုံမေးမြန်းထားပါတယ်ရှင်။မြန်မာနိုင်ငံမှာအထူးသဖြင့်ဘလက်လစ်အမိမဲလို့ခေါ်တဲ့တစ်ချိန်ကနေမြန်မာအစိုးရအနေပြီးတော့တတ်မှတ်ထားတဲ့
National Reconciliation, ဘလို့အကြောင်းတွေကြောင့်လက်တွေ့အခုလောလောဆယ်အစီအစဉ်ရှိသေးတယ်အထူးသဖြင့်ဆရာတို့အနေနဲ့ကအခုလောလောဆယ်ကမြန်မာနိုင်ငံမှာပြည်တော်စုမြန်မာနိုင်ငံအမျိုးသားညွန့်ပေါင်းအစိုးရအဖွဲ့ပေါ့နော်ပြည်တော်စုမြန်မာနိုင်ငံအမျိုးသားညွန့်ပေါင်းအစိုးရအဖွဲ့ဝင်ကြီးချုပ်အနေနဲ့မြန်မာပြည်ကိုပြန်လို့ရပါမလားအဲ့ဒါကတော့ကျွန်တော်စိုးရကျွန်တော်ပြောပါတယ်ဟိုယင်းတွေကတော့တော်တော်ကြာတဲ့ဒီအ
ဟိုဘာခေါ်လဲဒီထောင်960ကိုယ်ကနေပြီးเนาะအနိုင်ရတဲ့ဒီပြည်သူ့လွှတ်တော်တွေအဖွဲ့နဲ့ကျွန်တော်တို့ဆိုဆေးဆံနေဆိုဟောပေါ့เนาะစကားပြောနေတယ်ပေါ့เนาะဒါအဖြစ်အပျက်မှာပဲเนาะပြက်ဖို့ကတော့တေချာလောက်ရှိပါတယ်เนาะအဲ့တော့ဒါကြီးကိုဂိုင်ပြီးပြန်ဖို့ဆိုတာတော့ကျွန်တော်လက်မမြင်ပါဘူးဟုတ်ကဲ့ဒါပေမဲ့အခုဟိုပြန်သွားတဲ့ဟိုအခု 39နှစ်ပြောင်းရင်တော့ပြီးတော့ပြန်နေပေါ့เนาะဒီအပြင်ဘက်မှာနိုင်ငံရေးတွေထင်ထင်ရှားရှားလုပ်ခဲ့သူလူရှိသလိုဒီဘက်ဟိုတခြားလှုပ်ရှားမှုအသီးသီးမှာနေရာယူပြီးလုပ်ကင်ခဲ့တဲ့လူတွေပြန်သွားကြတာရှိပါတယ်ဒါပေမဲ့ပြည်တွင်းမှာကြားနေရတဲ့တချို့သတင်းပုံစံတွေအရာဆိုလို့ရှိရင်ပြီးခဲ့တဲ့20လေးနှစ်တာကာလအတွင်းဆုံးရှုံးခဲ့ရတာတွေရှေ့ကျခဲ့ရတာတွေဟာပြည်ပမှာနိုင်ငံရေးလှုပ်ဆောင်
အဲ့ဒါတော့ကျွန်တော်အနေနဲ့တော့เนาะလုံးဝမှန်တယ်လို့တော့ပြောလို့မရပါဘူးเนาะပြည်တွင်းမှာပြည်တွင်းပြဿနာတွေရှိပါတယ်ကျွန်တော်နှစ်ပြည်နေမှုတွေပါတယ်ဒါပြည်ပတဲ့အများကြီးဆိုးပါတယ်ဒါကျွန်တော်လက်ခံပါတယ်ဒါပေမဲ့ပြည်ပမှာလည်းပြည်ပပြဿနာတွေအများကြီးရှိတယ်เนาะအများကြီးရှိပါတယ်ကျွန်တော်တို့ဟုတ်လားဟိုတချို့ဟာတွေကပြင်လို့ရတယ်တချို့ဟာတွေပြင်လို့မရတယ်ပြဿနာတွေကျွန်တော်တို့အများကြီးန
ဒီလိုမျိုးဖြစ်နေတာပေါ့ဒါပေမဲ့ဒီလိုမျိုးဖြစ်နေတာကတော့ဒီမှာဟိုဒါမလို့လုံးဝမဟုတ်ဘူးဆိုတာတော့မဟုတ်ပါဘူးဒီပြပလုံးတဲ့အနေပြည်တွင်းလှုပ်တာနဲ့ဆက်ဆက်ပြီးတော့တွန်းအားပေးကြတာပါပဲအဲ့တော့ဒီပြီးခဲ့တဲ့နှစ်20ကာလအတွင်းဒီပြပလှုပ်ရှားမှုရဲ့အဓိကအခမ်းကဏ္ဍကဘာလို့ဆိုကြင်တယ်လဲ အဓိကအခမ်းကဏ္ဍတော့ပြည်တွင်းနဲ့ပေါင်းပြီးတော့ပေါင်းနေဆိုတာပြည်တွင်းကိုကျွန်တော်တို့ကြည့်ပြီးတော့ဗောနော်ပြည်တွင်းအတန်တွေကိုเนาะကျွန်တော်တို့ပြည်ပမှာဖြန့်ချိပေးကြတယ်နိုင်ငံတကာမှာဗမာပြည်အကြောင်းကိုပို့ပြီးပို့ပြီးသိအောင်ဗောရအခုတော့အကုန်လုံးသိပြီဗောရเนาะဒါတော့ဆန်းစုကြည်တို့ဟလာဆူရကလေးကဒါပြန့်သွားပါပြီတော်တော်လည်းပဲပို့ပြီးတော့တိတိကျကျသိအောင်ဗောရဖြန့်ပေးတယ်အဲနောက်တစ်
အဲ့တော့အဟုတ်တွေလည်းအများကြီးပါပါတယ်ပြည်တွင်းလည်းပါပါတယ်ဟိုဒီပြည်ပမပြည်တွင်းမှာမတရားဖမ်းဆီးအကျဉ်းချခံရတဲ့တွေလွတ်မြောက်ရေးနဲ့ဒီလူတွေရဲ့ဂုဏ်သိက္ခာတည့်ရေးပါဝင်ပြည်ပကအော်ပေးကြရရှိပါတယ်ဒါပေမဲ့ဒီနေရာမှာကျွန်တော်တို့သတိထားမိတဲ့အချက်ကလေးတစ်ခုကပါလဲဆိုတော့ပြည်တွင်းကိုပြန်သွားတယ်ပြည်ပကနိုင်ငံရေးပုဂ္ဂိုလ်တချို့ပေါ့နော်နိုင်ငံရေးပုဂ္ဂိုလ်တချ
ဒီလိုတော့ဒါတော့တို့မေးမှာပဲသိဟောတော့တကယ်ရမ်းတော့ကျွန်တော်တို့အနေနဲ့ရောဟိုဘာခေါ်လဲစပက်ကူလေးရှင်းပေါ့နော်ခံမှားတာပေါ့နော်ခံမှားတာတော့အဆက်ဆက်နည်းနေလို့ပဲဖြစ်မှာပဲ
ဒါကတော့ကျွန်တော်တို့ခံမှန်းတာပေါ့เนาะတကယ်တော့တို့မေးကြည့်မှာပဲဒီမှာပဲဒီပြည်တွင်းမှာရှိရဲ့အဖွဲ့နယ်ပြည်ပမှာရှိရဲ့အဖွဲ့ဒီဆက်ဆက်မှုနားလည်မှုတိဆောက်ဖို့အားနည်းလို့ပဲဖြစ်မှာပေါ့အဲကျွန်တော်ထူးခြားတဲ့ချက်ကလေးတစ်ခုလဲကျွန်တော်သတိထားမိတာရှိပါတယ်အထူးသဖြင့်အဲဒီဒေါအောင်ဆန်းစုကြည်ပေါ့เนาะအဲဒေါအောင်ဆန်းစုကြည်ဆိုလို့ရှိရင်လဲဒီမကြသေးခင်ကပြည်ပကဝင်
ဒီလူပုတ်ကိုယ်တွေနဲ့ကျွန်တော်သိတဲ့လောက်တော့ထင်းထင်းရှားရှားတွေးဆောင်ခဲ့ရတယ်ဆိုတာမမြင်အောင်ခင်ဗျအပြင်မှာတော့အားလုံးကဒေါအောင်ဆန်းစုကြည်ရဲ့လမ်းစဉ်NLD အဲ့ဒါလည်းပဲဟိုတိုက်ရိုက်မေဖို့ပို့လို့တာပေါ့နော်ကျွန်တော်ကတော့ဒီဘေးကနေထိုင်ပြီးတော့ကြည့်တဲ့လူတွေနဲ့အမားလည်းရှိရင်ရှိမှာပေါ့ရာနော်ကျွန်တော်ရဲ့ ဒီအချိန်မှာအမားအရင်ဆိုတာတော်တော်ကြောက်စရာကောင်းတယ်ဒါမှမဟုတ်အမားရင်းကိုဟိုနည်းနည်းရှောင်တဲ့အစဉ်လည်းရှိမှာပေါ့နော်တခါလေကြတော့လည်းပဲသူနဲ့တွေးတဲ့လူတွေကတစ်ချိန်ကနော်ရှင်းရှင်းပြောရင်တော့ပါးစပ်ကတော့ဒေါအောင်ဆန်းစုကြည်လို့ပြောတာပဲလူတိုင်းပြောတာပဲဒါမှမဟုတ်ကျွန်တော်တို့ NLD ဒေါအောင်ဆန်းစုကြည်ကချမှတ်ခဲ့တဲ့လမ်းစဉ်ကိုကြောင်းမြန်သွားတဲ့လူတွေမားတယ်လို့မပြောဘူးเนาะကြောင်းမြန်သွားတဲ့လူတွေဆိုတော့ကျွန်တော်တို့ကဟုတ်လားအမင်းကလည်းဒီ policy ပဲငါဒီ policy တယောက်နဲ့တယောက်တော့မတူဘူးအဲ့တော့မင်းလည်းမင်း policy မင်းပြောငါလည်းငါ policy ပြောဆိုရှင်းတယ်မဟုတ်ဘူးနှစ်ယောက်တူတွဲထွက်တယ်ဘယ်လိုဖြစ်ကုန်ကြတယ်လဲဆိုတော့မေးခွန်းနေရလာအောင်မယ်နော်အဲ့တော့ရှင်းရှင်းလင်းလင်းဖြစ်စေချင်တဲ့အကြောင်းလည်းရှိမယ်အဲဂျန်နဲ့အကြောင်းကတော့တခါတလေမှ အိုးစိန်ဝင်းကိုယ်တိုင်လည်းအဲ့ဒီကိုရောက်တာကျွန်တော်ကြားသိရပါတယ်ဒါပေမဲ့အိုးစိန်ဝင်းနဲ့လည်းဒေါအောင်ဆန်းစုကြည်တို့လူသိရှင်ကြားတွေ့တယ်ဆိုတဲ့သတင်းတော့ကျွန်တော်တို့မတွေ့ရပါဘူးဒါကရောဘာအတွက်ကြောင့်လဲအထူးသဖြင့်ပြည်ပမှာရှိတဲ့ဒီအမျိုးသားညွန်ပေါင်းအစိုးရအဖွဲ့ပေါ့နော်အဲ့ဒီအဖွဲ့နဲ့ပတ်သက်လို့ဒေါအောင်ဆန်းစုကြည်အနေနဲ့ထောက်ခံတယ်မထောက်ခံဘူးဆိုတာကို
along the body. Time Dilo Puezi Pibaya Muda Nyobang Suya Pue Machine in a power need a Puezi Nega or Pajamlo Dudishin Ya Twist of Mishire, Mishigale. Eraga, General Ludishin Sama Twisting Uya. Pomel and Pioin. Bosa General, I do sue ye a cat carry with General Diva. Now do a lonely at a door cadet, a local lonely one. So long, Uboma so ye. No, Muda Nyobang Suya. Would they say, no set to a boy? Now, Fane, I take diaper. No, General de Cajavule. And a dinner of Georgian Bjorn, and New Daniel Bonsuan, a bed door, I'm a Bjorn, I'm you. So, General One, number Dick. Yanzu, Lomien Lade, no, hola, this about Lomien Lade, trees in war, yeah, a mule. So, Diha, General D. Ayego, Dosu, Mamma Jazzy. General loaded a low guard that low bono, and I left power. Now, those who beg at two eggs, so she in it, the pegado, do a guma, Nanganja Twitter, no guma Twitter. Now we are, old days say no, embassy, Valencia, Moho, so I'm married or Shima, no? Now the Kuga Valles, so do a. The young net do it, now the young balloon, do it the lace or a megoni, I let me I see. Elari Pivo, Chinese, Mobu, Nobajon Lesoro, the Epiame Yoni, Twinga,
โอ้ตอซุเนี่ยเย็นนี้ได้หลุเลยแหละอายอ้ายไอ้တော့ตะคานี้တော့แล้วเวหลูไม่ติเว้เนี่ยတွေ့တာပို့ကောင်းသလိုပေါ့ဗျာကျွန်တော်ချင်းချင်းလင်းလင်းပြောရင်โอเคအဲ့တော့နောက်တစ်ချက်ကတော့အခုမကြသေးခင်ကပြည်ရင်းကိုဝင်သွားတဲ့ဒီတစ်ချိန်ကပေါ့เนาะအမျိုးသားညွန့်ပေါင်းဆိုရရဲ့အဖွဲ့ဝင်ဒေါက်တာတောင်းထွန်းဆိုလို့ရှိရင်ဆရာတို့ဒီဟိုလက်ခံထားတဲ့စူရိစိတ်တချို့ဟိုဒီ တော်စုစုနွေးတို့ကိုမင်းကိုနိုင်လို့ရှိကိုတော့ပြောလွှဲပြောင်းပေးရခဲ့တာကြားပါတယ်အလားတူပဲတခြားဒေါအောင်ဆန်းစုကြည်ကိုစားယူပေးထားတဲ့စူရိစိတ်တွေလည်းရှိနေပါသေးတယ်အဲ့ဒီစူရိစိတ်တွေကိုဆရာတို့အနေနဲ့တွားရောက်ပြီးတော့လွှဲပြောင်းပေးရဖို့အစီအစဉ်နေပါတယ်ရောရှိသလားခင်ဗျာပေးနိုင်ရင်တော့အကောင်းဆုံးပဲကျွန်တော်တို့တိတ်ချအကြာကြီးမထိန်သိမ်းခြင်းဘူးเนาะအဲ့တော့ဟိုကတော့ဒေါက်တာတောင
เจ้าเนี่ยจํานวนเราดาอยู่ตัวมั้ยจํานวนดาดิไปมั้ยพอจังเลยสอดิปิสิอ่ะตู้โกไฟปิสิหมดอูยะเนาะอภเวสีเนี่ยตั้วอยู่ล่ะสอดอภเวสีโหเปียวโหตัวอภเวสีอเปลี่ยนยောက်ตั้วต่อเลยเวไอ้เฉิงตรงอ่ะลุเตะอลุก็อภเวสีเนี่ยตั้วลุเตะอลุถ้าอภเวสีอ่ะล้วไล่ดาไม่เข้าล่ะไม่เข้าหรอกลงอ่ะไม่เข้าหรอกตีตีเราไม่ตีอูบ่ยะนอกซ้อมเนาะไอ้อ่อไอ้ตะเถิงโหจ้าเรามาจํานวนรู้ตีดาบ่ အဲ့တော့နောက်ကြန့်ရှိနေတဲ့စုစည်းတွေကိစ္စရအောင်အဲ့ဒါတော့တချို့လေသူ့လက်ထဲမှာရှိရရှိကျွန်တော်မသိဘူးကျွန်တော်လက်ထဲမှာရှိတဲ့ဟာတော့ရှိတာပေါ့ဗျာကျွန်တော်ကိုယ်တိုင်သွားอยู่တယ်နောက်တချို့ဟာတွေတော့ရှိပါတယ်เนาะအဲ့တော့ဆရာအနေနဲ့မကြခင်အနာဂတ်မှာတကယ်လို့များပေါ့เนาะဗမာပြည်ပြန်ခဲ့တယ်ဆိုလို့ရှိရင်ဩလူတို့ရဲ့တုံ့ပြန်မှုอ่ะဘယ်လိုရှိမှန်းထင်တာလဲခင်ဗျာကျွန်တ
ก้าวเนี่ยหาจนเราเลิกได้มาเนี่ยหาเลิกได้มาเนี่ยเท่เนี่ยหาเลิกได้อ๋อก้าวเนี่ยหาเลิกได้เนาะลูดูด้วยจนเราเลิกได้ตายินดาอกงลงด้วยจนเราเลิกได้ตั้งแต่เราเลิกได้หมดแล้วไอ้จนเราเลิกจากทำไมโอเคครับเจ๊ดูเต็มไหมเสีย ตอนนี้เราเข้าสู่วันที่ประเทศไหนกันมาดีส่วนน้ำจ้าดูเรื่องสวีดอกีตาร์เนสกับเพื่อนนี่ก็ตีทันไล่เดือดสวีดอกีตาร์เนสกับเพื่อนนี่ก็ตีทันไล่เดือดสวีดอกีตาร์เนสกับเพื่อนนี่ก็ตีทันไล่เดือดสวีดอกีตาร์เนสกับเพื่อนนี่ก็ตีทันไล่เดือดสวีดอกีตาร์เนสกับเพื่อนนี่ก็ตีทันไล่เดือดสวีดอกีตาร์เนสกับเพื่อนนี่ก็ตีทันไล่เดือดสวีดอกีตาร์เนสกับเพื่อนนี่ก็ตีทันไล่เดือดสวีดอกีตาร์เนสกับเพื่อนนี่ก็ตีทันไล่เดือดสวีดอ
ဒီကြောင်းကိုတော့ကိုကျော်တင်ခါကဆက်ပြီးတော့ပြောပြပေးမှာဖြစ်ပါတယ်ဗျာ လီဘာဘူးမြို့မှာရှိတဲ့တရုတ်တိုင်းဝိုင်းတွေကတက်တစ္ဆာတရုတ်ဂီတပညာရှင်လူငယ်လေးတွေဟာဝါယင်ဂီတပညာရှင်တဦးဖြစ်တဲ့ကွိုင်ချင်းလီရဲ့ရှေးမောင်မှာသူတို့ရဲ့ကိုပိုင်တူရီယာတွေနဲ့ခုလိုလာပြီးလေ့ကျင့်နေကြတာပါလီဘာဘူးမြို့မှာတရုတ်တိုင်းဝိုင်းကတဖြည်းဖြည်းနဲ့ကြီးထွားလာနေတာနဲ့အတူပဂိုရာအတ်စင်တာလို့ခေါ်တဲ့တရုတ်ရိုးရာဂီတလေ့ကျင့်ရေးကျောင်းကလည်းတရုတ်မျိုး
ဒီဒီဝိုင်းတွေမှာလေ့ကျင့်သူတွေကတရုတ်ပြည်ရဲ့ရှေးဟောင်းသမိုင်းတစိမ့်တည်းတာကိုဖော်ကျူးတဲ့တေးသချင်းတွေနဲ့လေ့ကျင့်နေကြတာပါ ခွိုင်စင်းလီဟာလီဘာဘူးမြို့မှာနေလာတာနှစ်ပေါင်း30ရှိပါပြီ သူဟာယဉ်ကျေးမှုနဲ့နယ်ပယ်တီးတီးကအနုပညာရှင်တွေနဲ့ပူးပေါင်းလှုပ်ဆောင်နေတာပါ လီဘာဘူးမြို့တော်ကရှေးဟောင်းယဉ်ကျေးမှုမြို့တော်လည်းဖြစ်ခဲ့တာကြောင့်သူ့ရဲ့ Pagoda Youth Orchestra TY က ရှန်ဟိုင်းမြို့ပါဝင်နိုင်ငံတကာမြို့ကြီးတွေကအနုပညာတိုင်ဝိုင်းနဲ့လည်းအချိတ်ဆက်ရှိတယ်လို့ဒီ TY ကိုတည်ထောင်သူတဦးဖြစ်တဲ့ခွိုင်စင်းလီကပြောပါတယ်။အော်ဒီကအော်တိုရဲ့ကျွန်တော်ရှင်လာကျော်စာခဲ့နေကြလား။ကျွန်တော်လီဘာဘူးမြို့မှာနေထိုင်လာခဲ့တဲ့နှစ်30လုံးလုံးဒီ TY မှာပဲဝိုင်းပြီးတော့လုပ်ကင်ပေးနေတာပါ။ဂျူးနဲ့အာဖရိကန်လူမျိုးအားလုံးနဲ့လက်တွဲပြီးတော့လည်းအလုပ်
ဥရောပတိုင်းမှာရှိတဲ့ရှေးကြဆုံးတရုတ်တန်းတွေထဲမှာလီဗာပူးမြို့ကတရုတ်တန်းလေးပါပါတယ်။ပင်လယ်ကြောင်းဆက်တဲ့မှုလည်းရှိတဲ့လီဗာပူးမြို့ဟာတခြားပင်လယ်စိတ်ကမ်းမြို့တစ်မြို့ဖြစ်တဲ့ရှန်ဟိုင်းမြို့ကကုန်းတွေတွေကိုလည်းမျက်စိကျစေတာပါ။လီဗာပူးမြို့မှာရှိတဲ့တရုတ်တိုင်းဝိုင်းတော်တော်များများကတရုတ်ပြည်မှကြီးမှာရှိတဲ့သူတို့ရဲ့ဘိုးဘွားတွေနဲ့ဆက်သွယ်မှုအတွက်ဆေးရထက
Gitane Nubinari Male, Kulusa Samuri, Loni Jaduri, Pibare, Liha Akukama, Shahimu Mashide, Tio Taiwane, Bubambi, Namajaduri, Gitane Akari, Pandini Vare, Akuro, Livabune, Shahai, Ponsi Muye, Tingi Tapje, Soa Namajaduri, Gita Bada Zagadi, the Ku, Tobo Lagavavi. So, Namaja the year, where or where 2 years at Tare, Gita Badazaga, Aka, Tedori Ness, Timmy Piovi Wedakugo, Livabu Tio Yuya, Gita Diwanga, Tinsan Nirama. Did the Shingo Tinsade Kamaro, Truha, Tio Biga, Soa, Namaja Badazagago, don't you be Tinsat Torawa? Pretty near Tio Soa, Namaja Badazagan, Mulonga, the Channing and Soa, Namaja Badazagarin, Madu Bulu, Livabu Tamian Gita Poye, Poewin to Ukitu.Elizabeth Erica Fleming up, your body. 中国传统舞蹈呢就比较注意我们手的变化。第一次啊那么加巴达斯卡呢 ,Britain 说啊那么加巴达斯卡啊嘟嘟巴呗。那故事喽你哪有顾哈穆亚里巴都要来你顾啊弟弟来的吉他啊提巴达斯卡那顾帮萨比飘比亚拉皮带队这么多弟弟的啊配队可以一点八百姓。Tio Yuya Gaye, the Bodua Wagua, Lene Kanagu Loshamugu, Tabi Kayare, Gapit Delu, Zilan Yoga Piovare. Gita Piovi were tied in Samuguro, Livavu Philharmonic Kamama, Chimbani Rava. Tio Sua Namja Badazagaha, Peli Gane Saint Dudelu, Livabu Gapuego di Tondu, Catherine Hakartiga Piovare, Tuga Puenine, Tio Yinjimugu, Ting Yara, Nita Delule Piovare.Chinese Sign Language uses one hand, and it's very, to me, and what we saw, it's very balletic, it's like a ballet. Pele galuare, Liverpool galpoy yalara, tomorrow dreddor de keo, and was yawa. Palo lesser, deo yinji mule, tomorrow lila yale. Now come a gita binyashinwe, tisa kabia durine, nubinya puri, duduwa, subami, now take gita piovi buerine, gaweriwo, buvang tisa tuanibo, duga myolinida, chibarek, ya.ဒီဒီဘက်ထဲမှာအထူးထူးခြားခြားသတင်းလေးတွေလည်းပြောပြကြအောင်လားဗျာ။ကောင်းပါပြီရှင်။ဒီဒီဘက်ထဲမြန်မာနဲ့နိုင်ငံတကာကအယုံဆက်ခဲ့ကြတဲ့သတင်းတွေကိုတင်ဆက်ပေးဖို့စီစဉ်ထားပါတယ်။ကိုသားညူဦးကတင်ပြပေးထားပါတယ်ရှင်။တမရဦးသိန်းစိန်ကဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခွင့်ရုံးဥက္ကဋ္ဌနဲ့အဖွဲ့ဝင်တွေကိုနှုတ်ထွက်ခွင့်ပေးလိုက်ပြီလို့ဂျာလရီနေတုန်းကကြေညာချက်ထုတ်ပြန်လိုက်ပါတယ်။ခွင့်ရုံးအဖွဲ့ဝင်တွေကနှုတ်ထွက်ခွင့်တောင်းခံခဲ့တာကြောင့်တမရကနေပြီးတော့အခုလိုနှုတ်ထွက်ခွင့်ပြုလိုက်တာလို့တမရရုံးညွှန်ကြားမှုကပြောပါတယ်။လွတ်တော်ကော်မရှင်ရဲ့ကော်မတီတွေဟာပြည်ထောင်စုအဆင့်မရှိဘူးလို့ဖွဲ့စည်းပုံခုံရုံးကနေပြီးတော့ဆုံးဖြတ်ခဲ့တာဟာတည်ဆဲဥပဒေတွေနဲ့ကိုက်ညီခြင်းရှိမရှိစုံစမ်းစစ်ဆေးဖို့အတွက်လွတ်တော်စုံစမ်းရေးကော်မရှင်ကခုံရုံးအဖွဲ့ဝင်တွေကိုပြီးခဲ့တဲ့ဗိုလ်တုံးနေ့အပါအဝင်အကြိမ်ကြိမ်ခေါ်ယူခဲ့ပေမဲ့အစစ်ဆေးခံမှုမလာရောက်ခဲ့ကြပါဘူး။အမေရိကန်ဆိုရကဒီမြန်မာနိုင်ငံပေါ်မှာပိတ်ဆို့အရေးယူမှုတွေနဲ့အတူလက်တွေ့ကြတဲ့ထိတွေ့ဆက်ဆံတဲ့မူဝါဒကိုပြောင်းလဲကျင့်သုံးခဲ့တာဟာမြန်မာနိုင်ငံရဲ့ဒီမိုကရေစီရေးပြုပြင်ပြောင်းလဲမှုတွေအတွက်တွန်းအားပေးနိုင်ခဲ့တယ်လို့ Democratic Party ကပြောလိုက်ပါတယ်။ဒါအပြင် American နဲ့ဆက်ဆံရေးတိုးတက်ခြင်းနဲ့ဆိုရင်မြန်မာအစိုးရအနေနဲ့နောက်ထပ်ပြုပြင်ပြောင်းလဲရေးလုပ်ငန်းတွေတိုးပြီးတော့လှုပ်ဆောင်ဖို့ကိုလည်းဒီပြည်လုံးကျွတ် Democratic Party ရဲ့ညီလာခံကနေပြီးတော့တိုက်တွန်းလိုက်ပါတယ်။ American သမ္မတ Obama ကနိုဝင်ဘာလမှာကျင်းပမယ့်ရွေးကောက်ပွဲမှာ Democratic Party သမ္မတလောင်းအဖြစ်နဲ့ဆိုပြုထားတာကိုလက်ခံတဲ့အကြောင်းကြာသပတေးနေ့မှာပြောဆိုလိုက်ပါတယ်။သမ္မတဟောင်းဘီလ်ကလင်တန်ကလည်းသမ္မတအိုဘားမားကိုဒီမိုကရက်တစ်ပါတီရဲ့သမ္မတလောင်းဖြစ်တဲ့တရားဝင်အဆိုပြုကြောင်းကြေညာရင်းနဲ့ဒီနိုင်ငံစီးပွားရေးကင်တွေပုံနဲ့ပတ်သက်လို့ဝေဖန်ခံရတာတွေကိုဗိုလ်တုံးကြီးကခုခံကာကွယ်ပြောလိုက်ပါတယ်။မြောက်ကရိုလိုင်းနားပြည်နယ်ရှာလော့တ်မြို့မှာကျင်းပတဲ့ဒီမိုကရက်တစ်ပါတီရဲ့ပြည်လုံးကျွတ်ညီလာခံကြီးမှာသမ္မတဟောင်းဘီလ်ကလင်တန်ကဒီရီပပ်ဘလစ်ကန်ပါတီဘက်ကပြောနေတာတွေဟာအိမ်မက်ဆန်လွန်းနေဆိုပြီးတော့ဝေဖန်ဖြစ်တင်လိုက်ပါတယ်။Syrian government forces continue. Syria နိုင်ငံမှာစာနာမှုအကူအညီတွေအရေးတကြီးလိုအပ်နေတယ်လို့ကုလသမဂ္ဂအတွင်းမှူးချုပ်ဘန်ကီမွန်ကပြောဆိုလိုက်ပါတယ်။အခုခါမှာလိုအပ်ချက်ရဲ့ထက်ဝက်လောက်သာရရှိသေးတယ်လို့လည်း Mr. ဘန်ကီမွန်ကဆိုပါတယ်။စစ်ပြေးဒုက္ခသည်တွေကိုလက်ခံဖို့နေဆက်တွေကိုဖွင့်ပေးထားတဲ့ဒီ Jordan, Turkey, Iraq နဲ့ Lebanon နိုင်ငံတွေရဲ့အစိုးရတွေကလည်းအရေးပေါ်အကူအညီတွေလိုအပ်နေကြတယ်လို့ Mr. ဘန်ကီမွန်ကဆိုပါတယ်။ဩဂတ်စ်လအတွင်းကဆီးရီးယားနိုင်ငံတဲကနေပြီးတော့ထွက်ပြေးကြတဲ့ဒုက္ခသည်တွေသသိန်းလောက်ရှိတယ်လို့ကုလသမဂ္ဂကနေပြီးတော့ပြောဆိုလိုက်ပါတယ်။တရုတ်နိုင်ငံအနေနဲ့တောင်တရုတ်ပင်လယ်တွင်ပိုင်နက်နေမြေညင်းပွားမှုကိုကျင့်ဝတ်စည်းမျဉ်းတွေနဲ့အညီဂိုင်တွေ့ရေးသဘောတူပါရန်အမေရိကန်နိုင်ငံကြီးဝန်ကြီးဟီလာရီကလင်တန်ကထပ်လောင်းတောင်းဆိုလိုက်ပါတယ်။တရုတ်နဲ့အာဆီယံအသင်းဝင်နိုင်ငံတွေအနေနဲ့ကျင့်ဝတ်စည်းမျဉ်းတွေကိုသဘောတူညီရေးဟာလူတိုင်းရဲ့အကျိုးစီးပွားဖြစ်တယ်လို့ဘေဂျင်းမြို့မှာဗုဒ္ဓဟူးနေ့ကကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွက်မှာဝန်ကြီးကလင်တန်ကပြောဆိုသွားပါတယ်။
Winnie Clinton ha di a sharp sibe dita cholang and kizema, down tail pinle, pine and yin pomugu, diga ion site sunni nira pibime, Syria, Iran, Nyokuriane, cha kaba siwa kisagule, a lenten lu sunni nira pibare. ကဲကူတော့ပတ်စင်တင်ဆက်ပေးနေကြအစီအစဉ်တစ်ခုကိုပြောပြကြအောင်ဗျာကောင်းပါပြီရှင်အနုပညာရှင်တွေအပါအဝင်နိုင်ငံတကာကထင်ပေါ်ကျော်ကြားသူတွေရဲ့သတင်းတော်တော်ထွားထွားလေးတွေကိုပြောပြပေးနေတယ်တက်တန့်ရောင်းသတင်းလွှာအစီအစဉ်အလှည့်ကြပါပြီမအေးတာနာကျော်ကတင်ဆက်ပေးထားပါတယ်ရှင် No, please. သူ့ရဲ့မိခင်ကအဲ့ဒီကက်ရှမီးယားဒေသကိုခီးထွက်ခဲ့ပြီလို့ဆိုပါတယ်။သူ့ရဲ့မိခင်ကအဲ့ဒီကက်ရှမီးယားဒေသကလာတာဖြစ်လို့သူ့ဖေကအဲ့ဒီနေရာကိုသူ့ကိုသွားစေချင်တာလို့မင်းသားရှရိုခန်ရဲ့တွစ်တဲ့အကောင့်မှာဒီသတင်းပတ်ထင်မှာရေးထားတာတွေ့လိုက်ရပါတယ်။ကက်ရှမီးယားဒေသမှာအိန္ဒိယအုပ်ချုပ်မှုကိုစန့်ကျင်ပုံကန်မှုတွေထောင်900ရှစ်ဆယ်ခုနှစ်နှောင်းပိုင်းကာလမတိုင်ခင်ကထိဆ
Kidwa Ederine, Yoshin Tolo Driha, the Tate Neve, Kashmir Abaku, Pianbio Chiu Legazamari. Indiana, Kashmir go, Doyal Lepa Muga, Tupua Pietamuma, Alabazo, Drizon to Kupsidelo, Mina Kanga, Biawari. So, what I'd like to say is, you know, I come here as an ambassador of love and peace. It's my first visit to Kashmir. It's one of the most beautiful experiences I've had, and I say this from the heart. I would not just say it because I'm here in Kashmir right now. Tano digo lara ha ninyay ne chichimita diaye kuzle tanaman te ulo miu leu tawalu pyojimare. Kashmir ago tano da patamauzon kize ma. Kize ntu ma tano dega techu mahomama loke mira makau mongera janlu gera mia shiloshin daha tano ye badayi tano ye lumiogo kuzama piwo. သူရဲ့သတင်းစာရှင်းလင်းပွဲကတကယ်ကိုကမောက်ကမအနိုင်ငယ်ပဲမယ်ကက်ရှမီးယားကတော့သူ့ကိုအထူးပဲချီးမွမ်းခဲ့တာပါရှရော့ခန်ရိုက်ကူးနေတဲ့တရုတ်ရှင်ဟာကက်ရှမီးယားဒေသထဲမှာရိုက်ကူးတာဖြစ်ပြီးတော့သူကစစ်တပ်အရာရှိတဦးအနေနဲ့တရုတ်ဆောင်ထားပါတယ်သူတို့ရိုက်ကူးတဲ့ရုပ်ရှင်ကိုတော့နိုဗင်ဘာလ23ရက်နေ့မှာစပြီးတော့ရုံတင်ပြသမှာဖြစ်ပါရဲ့ရှင် တလုံးကကမွန်တဲ့နာမည်ကျော်ဟောလိဝုဒ်မင်းသားတောင်ခရူးစီကကွာရှင်းဝင်တောင်ခဲ့တဲ့မင်းသမီးကေတီဟ ோம்ஸ் ဟာဘော်ဘီဘရောင်းအလောက်ကုန်ပစ္စည်းကိုပထမဦးဆုံးကြော်ညာပေးရသူဖြစ်လာတော့မှာပါ။ဟ ோம்ஸ் ကရောဒီဘော်ဘီဘရောင်းကသူ့ရဲ့ကြော်ညာမှာတရုတ်ဆောင်မှုသူ့ကိုငှားလိုက်လို့ကေတီဟာအလောက်ကုန်လုပ်ငန်းမှာထွန်းလင်းတောက်ပါလာတဲ့နောက်ထပ်ကျယ်ပွင့်တယ်လေတဲ့ပွင့်ဖြစ်လာတ
ma sa pi lo pya ta me di Bobby Brown ye jaw nya re sai mauk de ma pa me lo so ma re. It's always so exciting to meet new people, but Bobby is exceptional and what a woman, and you know ko ne ma ti de de lu de ne ti ya ra ayan sait lo sha sia kaung ma de Bobby ga ro po pi lo thu cha ra ba no ta kae ho chi chu sia kaung ne a myo tamii ba 20 be ja lai de tu ye company ko kaba jaw an lo lai da a myo tamii de le tu pisi ko chai ja de မနက်9နာရီမှလိမ့်မိတာနဲ့တနေ့လုံးခံတဲ့မိတ်ကပ်ပါညပွဲညပွဲဘဲအတွက်ဘဲလိမ့်လိမ့်တင့်တော်အောင်လိမ့်နိုင်ပါတယ်နှကန်းနီလေးဆိုပါနီလေးဆိုလိုက်တာနဲ့အတော်ကိုလှသွားအောင်ပြင်လို့ရတယ်လေဒါကြောင့်ဒီပစ္စည်းကြော်ညာကိုကျမကိုငှားလို့အရန်ကိုဝမ်းသာပါတယ်ဒီ Bobby Brown အလောက်ကောင်ကုမ္ပဏီဆိုတာမိတ်ကပ်ပညာရှင် Bobby Brown က1992ခုနှစ်မှာစတင်ပြီးတော့ထုတ်လုပ်ခဲ့တာဖြစ်ပါတယ်makeup တွေအသားအလှအထင်ပစ္စည်းတွေရေမွေးနဲ့အလှပြင်အသုံးဆောင်ပစ္စည်းတွေကိုနိုင်ငံပေါင်း60မှာရောင်းချပေးနေပြီးတော့ ST Laura အလှကုန်ကုမ္ပဏီကြီးကပိုင်ဆိုင်တာဖြစ်ပါတယ်ရှင်ဒီသတင်းပတ်အတွက် TV Magazine စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ VOA TV စီစဉ်တွေကိုနေ့စဉ်မြန်မာစံတော်ချိန်မနေ့9နာရီကနေ9နာရီခွဲအထိတစ်ချိန်ညနေ9နာရီကနေ9နာရီခွဲအထိတစ်ချိန်တနေ့ကို2ချိန်ထုတ်လွှင့်ပေးနေတာပါရှင်လန်းချမ်းမြေ့ကြပါစေခင်ဗျာရှင်လန်းချမ်းမြေ့ကြပါစေရှင်